မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာကျန်းဖို့ပါတီကိုမင်းအောင်လှိုင်အာဏာသိမ်းလိုက်ပြီဆိုတဲ့သတင်းနဲ့ယူကရိန်းတပ်ဖွဲ့တွေကတောင်ပိုင်းမှာရုရှားခံစစ်ဆီးကိုချိုးဖောက်ခဲ့ပြီးအရှေ့ပိုင်းကိုဆက်လက်ချီတက်နေတယ်ဆိုတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးပါမယ်ကျန်းဖို့ပါတီကိုမင်းအောင်လှိုင်အာဏာသိမ်းလိုက်ပြီလို့ငိမ့်စားတက်အရာရှိကြီးတို့ကပြောပါဗျ။ကျန်းဖို့ပါတီဥက္ကဋ္ဌယာရုကနေဖယ်ပေးဖို့မင်းအောင်လှိုင်ကတန်းထေးကိုချိန်ချောက်ခဲ့ရ။ဒီကနေ့ပြုလုပ်တဲ့ကျန်းဖို့ညီလာခံမှာကျန်းဖို့ဥက္ကဋ္ဌယာရုကိုမရှင်းပြိုင်တော့ကြောင်းတန်းထေးကတရားဝင်ကြေညာသွားခဲ့ပါဗျ။ရွှေမန်းတုံကပြည်သူ့လွတ်တော်ဥက္ကဋ္ဌယာရုရှိနေလို့ဖမ်းရင်ရုပ်ပြက်မှာဆိုလို့မဖမ်းခဲ့တာ။အခုကတော့တန်းထေးရဲ့ဘဝကခင်ဤနဲ့ရှင်ပြီးဥက္ကဋ္ဌအပြန်ရွေးရင်တောင်အဖမ်းခံရနိုင်တဲ့ဘဝမျိုးဝင်အရွေးမခံတော့တာလို့သူကပြောပါဗျ။မကြသေးမီကကျန်းဖို့ဥက္ကဋ္ဌတာဝန်ကိုကျမ်းမာရေးအကြောင်းပြချက်နဲ့ခင်ဤထံလွှဲပြောင်းပေးလိုက်ရတဲ့တန်းထေးဟာကျန်းဖို့ညီလာခံမှာဥက္ကဋ္ဌဖြစ်ထပ်မံရွေးချယ်ဖို့လျာထားခဲ့ပေမဲ့မဲအောင်လိုင်းဖမ်းမှကြောက်ပြီးထပ်မရွေးရတော့ခြင်းဖြစ်ကြောင်းသိရပါဗျ။တန်းထေးကိုပါတီရန်ပုံငွေအလွဲသုံးစားလုပ်တဲ့တို့2020ရွေးကောက်ပွဲမနိုင်တာတန်းထေးညံ့လို့တို့ဆွဆွဲကြတာပေါ့။တကယ်တကယ်ကတော့မဲအောင်လိုင်းကတန်းထေးကိုသူ့စိတ်ကြိုက်ခိုင်းမရလို့သူ့စိတ်ကြိုက်ခိုင်းလို့ရမယ်ခင်ဤလိုကောင်းကိုဥက္ကဋ္ဌလောက်ခိုင်းတာ။အခုခင်ဤနဲ့ပြန်ရွေးမဲ့သူတောင်ဘယ်သူမှမရှိတော့ဘူး။အချက်ပြေဟန်ဖြအနေနဲ့တယောက်လောက်ပြန်ရွေးခိုင်းရင်လည်းခိုင်းမှာပေါ့လို့သူကဆက်ပြောပါဗျ။စေအုပ်စုရဲ့လာဝကဝင်ကြီးအဖြစ်ကနေခင်ကြီးအနားယူပြီးမကြခင်ကျန်းဖို့ပါတီရဲ့ခက်တာဥက္ကဋ္ဌဖြစ်လာခြင်းဟာမဲအောင်လိုင်းရဲ့အစီအစဉ်ဖြစ်ကြောင်းလဲဆိုပါဗျ။ကျန်းဖို့ပါတီညီလာခံကိုဒီကနေ့အောက်တိုဘာ4ရက်ကနေ6ရက်နေ့အထိပြုလုပ်မှာဖြစ်ပါတယ်။ဆက်လက်ပြီးယူကရိန်းတပ်ဖွဲ့တွေကတောင်ပိုင်းမှာရုရှားခံစစ်ဆီးကိုချိုးဖောက်ခဲ့ပြီးအရှေ့ပိုင်းကိုဆက်လက်ချီတက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ယူကရိန်းတပ်ဖွဲ့တွေကနိုင်ငံတောင်ပိုင်းမှာရုရှားရဲ့ခံစစ်ဆီးကိုချိုးဖောက်သွားနိုင်ခဲ့ကြမှာပဲအရှေ့ပိုင်းမှာသူတို့ရဲ့လျင်မြန်တဲ့ထိုးစစ်ကိုရှစ်ဆက်နိုင်ခဲ့ပြီးမော်စကိုကသူတို့ပိုင်နဲ့ထဲဆွဲသွင်းခဲ့တဲ့နယ်မြေတွေကိုပုံမရယူနိုင်ခဲ့ကရုရှားတပ်ဖွဲ့တွေရဲ့ထောက်ပံ့ရေးလမ်းကြောင်းတွေကိုဖျက်တောက်မဲ့အနေအထားရရှိလာခဲ့ပါတယ်စစ်ပွဲစတင်ပြီးနောက်ပိုင်းနိုင်ငံတောင်ပိုင်းကအကြီးဆုံးတိုးတက်မှုမှာယူကရိန်းတပ်ဖွဲ့တွေကဒီနီပရိုမြစ်ကြောင်းတစ်လျှောက်ချီတရင်ခြေရွာအများပြားကိုပြန်လည်ရယူခဲ့ကြောင်းယူကရိန်းရာရှိတွင်နဲ့အဲ့ဒီဒေတာကရုရှားခန့်ခေါင်းဆောင်တယောက်ကပြောပါတယ်။မော်စကိုကယူကရိန်းပြည်နယ်၄ခုကိုသူတို့ပိုင်နဲ့ထဲဆွဲသွင်းပြီးအရန်တက်စုဆောင်တာတွေတိုးမြင့်လို့နျူကလ িয়ার ချိန်ချောက်မှုအကြောင်းပြောနေကြမှာပဲ။ယူကရိန်းတပ်ဖွဲ့တွေကနိုင်ငံအရှေ့ပိုင်းအနီးတို့တောင်ပိုင်းမှာစစ်မြေပြင်တိုးတက်မှုတွေရယူနေတာဖြစ်ပါတယ်။အရေးပါတဲ့ရထားလမ်းစုံလိုင်းမန်ကိုလည်းယူကရိန်းတပ်ဖွဲ့တွေကမကြခင်ကရယူခဲ့ပြီးအဲ့ဒီမျိုးစီကိုစစ်ဘက်ရင်တန်းပုတ်လွတ်အားဖြည့်ခဲ့တာကိုမြင်တွေ့ခဲ့ရကြောင်းရိုက်တာသတင်းဌာနကဖော်ပြပါတယ်။အဲ့ဒီမျိုးကနေဒွန်ဘတ်ဒေတာတဲ့ကိုပုံမထိုးဖောက်ဝင်ရောက်နိုင်ကြောင်းသိရပါဗျ။ယူကရိန်းစစ်တပ်ကနေရဒေတာအများအပြားကမြို့ရွာတွေကိုပြန်လည်သိမ်းယူနိုင်ခဲ့တယ်လို့ယူကရိန်းသမ္မတဗိုလိုဒီမာဇလန်စကီကပြောကြားခဲ့ပြီးအသေးစိတ်ကိုတော့ထပ်မံပြောကြားခြင်းမရှိပါဘူး။ဒီနီပရိုမြစ်နောက်ဖက်ကန်ကဒူချာနီမြို့နယ်ကိုယူကရိန်းတပ်ဖွဲ့တွေကပြန်လည်ရယူသွားခဲ့ကြောင်းယူကရိန်းနိုင်ငံခါဆန်ပြည်နယ်ကရုရှားခန့်ခေါင်းဆောင်ဗလာဒီမာဆေတိုကရုရှားအစိုးရရုတ်တံအားပြောကြားခဲ့ပါဗျ။အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။